လူတစ်ယောက်ထွက်ခွာသွားလို့ငိုးမနေနဲ့ဒါဟာမင်းရဲ့ကံကြမ္မာမှာသူမပါလာဘူးလို့တွေးလိုက်ပါတခါတရံမှာနှုတ်ဆက်ခြင်းဟာအကောင်းဆုံးအဖြေတစ်ခုဖြစ်တယ်လူတွေဟာမင်းကိုနားလဲပေးဖို့ညှင်းဆန်နေတဲ့အချိန်မျိုးမှာပေါ့တခြားသူတွေအတွက်အဆင်ပြေချောမွေသွားဖို့မိမိကဖန်တီးပေးခဲ့မယ်ဆိုရင်အရှင်မြတ်ကလည်းမင်းဘဝကိုအဆင်ပြေမှုတွေနဲ့ပြည့်နှက်စေပါလိမ့်မယ်တချို့သောသူတွေကငါတို့ဘဝထဲမှာမရှိခဲ့တာတော့မှငါတို့ရဲ့နှလုံးသားထဲမှာတော့သူတို့ဟာအမြဲထာဝရရှိနေတယ်အရှင်မြတ်ရဲ့ဂိယူနာမင်းစိတ်ကူးနိုင်တာထက်ပိုပြီးတော့ကြီးမားတယ်ဒါကြောင့်မင်းရဲ့အပြစ်အနာစာတွေအတွက်ဘယ်တော့မှစိတ်တမကြနဲ့တချို့သောသူတွေရဲ့အပြုံးနောက်ွယ်မှာနာကျင်မှုတွေဘယ်လောက်ဖုံးကွယ်ထားလဲဆိုရင်ဒါကူတခြားလူတွေကလုံးဝသတိမထားမိလောက်အောင်ပါပဲလူတွေကမင်းစီကအကျိုးမြတ်တစ်ခုခုရမယ်အချိန်ကြမှာမင်းကိုသတိရပါလိမ့်မယ်ကျန်တဲ့အချိန်ကတော့သူတို့အလုပ်နဲ့သူတို့ရှုပ်နေဘဝမှာမင်းကိုနာကျင်မှုအပေးဆုံးသူဟာမင်းအယုံရာဆုံးသူတွေကဖြစ်ပါတယ်ခက်ခဲတဲ့အချိန်မှာမင်းကိုဖေးမကူညီပေးတဲ့သူဟာမင်းဘဝအတွက်အဖို့တန်ဆုံးဖြစ်တယ်ဆိုတာအမြဲမှတ်ထားပေးပါစိတ်ရှည်သီးခံပါတခါတရံမှာတစုံတစ်ယောက်ရဲ့အပြုအမူပေါ်နှုတ်ဆက်နေခြင်းဟာသူဟာဘလူလူမျိုးလဲဆိုတာသူ့ကိုယ်သူပြန်သိအောင်လုပ်နိုင်တဲ့အကောင်းဆုံးနည်းလမ်းဖြစ်တယ်တစုံတစ်ယောက်ကိုမင်းခွင့်လွှတ်ပေးလိုက်တယ်ဆိုတာမင်းရဲ့အားနည်းချက်မဟုတ်ဘူးအဲ့ဒါမင်းရဲ့စိတ်ဓာတ်ရဲ့အဆင့်အတန်းမြင့်မားမှုကိုပြသနေတာဖြစ်တယ်အောင်မြင်မှုစီကိုသွားဖို့လမ်းဟာမဟနတ်ကြိုးစားအားထုတ်မှုနဲ့စတင်ပြီးတော့ခိုင်မာတဲ့ယုံကြည်ချက်နဲ့အဆုံးသတ်ပါတယ်မင်းရဲ့အရှိမတခြားသူရဲ့မကောင်းကြောင်းကိုပြောတတ်တဲ့သူဟာတခြားသူရဲ့အရှိမလည်းမင်းရဲ့မကောင်းကြောင်းကိုပြောဆိုမိမှာပဲလူတစ်ယောက်ထွက်ခွာသွားလို့ငိုးမနေနဲ့ဒါဟာမင်းရဲ့ကံကြမ္မာမှာသူမပါလာဘူးလို့တွေးလိုက်ပါတခါတရံမှာနှုတ်ဆက်ခြင်းဟာအကောင်းဆုံးအဖြေတစ်ခုဖြစ်တယ်လူတွေဟာမင်းကိုနားလဲပေးဖို့ညှင်းဆန်နေတဲ့အချိန်မျိုးမှာပေါ့တခြားသူတွေအတွက်အဆင်ပြေချောမွေသွားဖို့မိမိကဖန်တီးပေးခဲ့မယ်ဆိုရင်အရှင်မြတ်ကလည်းမင်းဘဝကိုအဆင်ပြေမှုတွေနဲ့ပြည့်နှက်စေပါလိမ့်မယ်တချို့သောသူတွေကငါတို့ဘဝထဲမှာမရှိခဲ့တာတော့မှငါတို့ရဲ့နှလုံးသားထဲမှာတော့သူတို့ဟာအမြဲထာဝရရှိနေတယ်အရှင်မြတ်ရဲ့ဂိယူနာမင်းစိတ်ကူးနိုင်တာထက်ပိုပြီးတော့ကြီးမားတယ်ဒါကြောင့်မင်းရဲ့အပြစ်အနာစာတွေအတွက်ဘယ်တော့မှစိတ်တမကြနဲ့